Hiti Ugadana Mana Ugadana Migani Briadana Sugi Arubadadaga Shunirama Hiti Bekwaye Mana Bekwaye Nigani Kore Dana Gongkaye Edwet Shugwe Domyo Tabi Pobya Tabare Eri Shugwe Domyo Tabi Mabyo Milema Nandiya Dego Kunaga Shune De Nyango Yamagani Afi Lago Kanigani Afi Lago Bribadi Afi Lago Pian Shubo Yoga Gibu No? Jiro Eri Shure Nyango Dapan Pian Miro Vipadana Shura Go Bati Vipadana So Vipadana So Vipadana Eri Shure Nyam Male Nandari Gana Namuha Gana Kisa Gana Gana Domyo Kyo Yogar Shure Nyango ยบุญญาอภิโยคะติมนัตตระวะสะโสกะนะจิอิเนเนะดรายองจะเกตะดรายองแท้จิบ่ตรุณะนุเนนิเตตะวิปัสสนาไกมหาระดรายองจะก้องจะไหนเนะสุระอะสุจิเนาะจะเกตะจะเรอะเตมะจะตะเลมะจะเรอะไอ้ดอมนัตตระวะสะโสกะนะจิจิเรเนะกะอีกะมนัตตระวะสะอีกะพระเมสะอีกะดุริยะสะอีกะตัตติยะสะสัตติเสขั้วจะเสยเผะจิเกยะตะนะนิกะนะอภิโยอะริโลตะนิกะนะอภิโยเนะกิสสะมะปีเตบุ มนัตตระวะสัมมาเนอธิสัยภัตตะวรณะติญญาสรณะเอกกถาสิวิตะมนติกะระสติสิสิริติสนะลงสิโดเรสโลจิญญาณะบาเมปิติเลบาเมสิสิสิริติ 3 သမုဟာကဏပြောတဲ့ကိစ္စမပြီးသေးဘူးဖတ်တာကဘာလုံငန်းကိစ္စလုပ်တယ်ဝေဒနာကဘာလုံငန်းကိစ္စလုပ်တယ်စသဖြင့်ဆံရဆံရလုံငန်းကိစ္စလေးတွေဖွဲ့ကြစိတ်ပြီးအောင်ဆက်ပြီးကြည့်ပါအဲ့ဒီလိုသိရဲ့အတွက်ကတော့ဒီသမုဟာကဏနဲ့ကိစ္စကဏပြောရဲ့အတွက်ကတော့ဒီနန္တရားတွေကိုလည်းလက္ခဏရတ္တပိစုပ္ပရပြဋ္ဌာန်းဤအဖြစ်ကြာကြာနေတာသိရမှာဖြစ်ပါတယ်နော်ဒါအကျုကံယုတ်တရားနန္တရား เนาะอจุกันนันทยะที่ยุทธยะเป็นมาแล้วตันติกณะตุมวะกณะกิสสะกณะอยู่อ่ะอจุกันนันทยะเป็นมาแล้วตันติกณะตุมวะกณะกิสสะกณะอยู่อ่ะชุณีได้ญัญเป็นมาแล้วนันตริกณะตมุหะกณะกิสสะกณะกณะ 3 မျိုးပြောอ่ะ ပဲဖြစ်ချုပ်နေတဲ့ဉာဏ်ပဲမှာရှိနေတဲ့နန္တတိကနာသမုဟာကနာကိစ္စကနာကိုတော့အတိအတိတန္တိကနာသမုဟာကနာကိစ္စကနာလို့ပဲသုံးထားတယ်။ဒါကြောင့်နန္တရားပိုင်းမှာဆိုကြည့်ရင်နန္တတိကနာသမုဟာကနာကိစ္စကနာအာရမဏကနာဆိုပြီးကနာသုံးမျိုးပွဲကနာလေးမျိုးပြားတယ်။အဖြစ်လို့ဒီရှုတဲ့ဉာဏ်ကိုအာရမဏကနာလို့ပြောရလဲလို့မြင်တော့ဝိပဿနာအရာမှာအာယုန်ယူနေတဲ့တရားတွေရှုတဲ့ဉာဏ်ပဲဖြစ်ပါတယ်။ อายุอยู่ตัดเนี่ยเตียรี่เนี่ยอารามณธรรมอายุอยู่ตัดเนี่ยเตียรี่มาตาเนี่ยอารามณกณะကြီးတယ်လို့မိတော်ဒီမှာမဟာဒီကာကလည်းအတိအကျဖွင့်ထားပါတယ်เนาะအဘိဓမ္မာသမန္တင်္ဂရီပါဠိတော်မှာလည်းဘုရားရှင်ကအတိအကျဟောထားပါတယ်သာရမဏဓမ္မအယစိတ်စရိတ်တရားတွေကိုရောက်ကုန်ဘုရားရှင်ကသင်ကြားထားပါတယ်เนาะဒါကြောင့်နန္တရားအလုံးကတော့သာရမဏဓမ္မအာယုယူတတ်တဲ့တရားကြီးတယ်မှန်တယ်ဒါပေမဲ့ဒီဝိပဿနာဘိုင်းမှာ ယူပါယုံစတဲ့သကုထောရယူပါယုံစတဲ့အာယုန်တွေကိုနှံအာယုန်ယူတတ်တဲ့သကုထောရဝိတိစိတ်စိတ်တိတ်တွေကတော့သူတို့ကအရှုခံနန္တရားဖြတ်တာဖြစ်နော်ယူပါယုံကိုရှုတတ်တဲ့အတွက်ကြောင့်သူတို့ကအာယုန်ယူတတ်တဲ့တရားတော့မှန်တယ်ဒါပေမဲ့သူတို့ကဒီနန္တရားတွေကိုပြန်ရှုလိုက်တဲ့အချိန်ကကြတော့ဒီနန္တရားတွေကနန္တရားကိုပြန်ရှုနိုင်တဲ့သွားအဖြစ်ဘူးရှုတဲ့ဉာဏ်လို့ခေါ်ဆိုအပ်တဲ့ဉာဏ်ဥဆောင်န
นิกานติโลกขอได้ตนากองคันยิอัตตะเสร็จแล้วปิโจษาอย่างอะไรโจษาได้อไปมานัตตานุปาทนาก็ที่ยกได้นั้นนี่ก็นัตตานุปาทนาญาณไฉ่อนัตตะลักษณะก็อุสาเปชุบะ 3 ตะเนี่ยดิเดติโกเปกขวาနိုင်တယ်ဆိုတော့အရှိဘူးအနေဇာနုပါဒနာညာဒုက္ခနုပါဒနာညာနှစ်မျိုးတော့ကဥပ္ပနိဒိယတတိနဲ့ဝိုင်းဝန်းပြီးကျေစုပြုပြီးထောက်ပံ့ပေးမှဒီအနတ္တနုပါဒနာညာကအနိစ္စဒိဋ္ဌိကိုပဲခွာနိုင်တယ်အလားတူပဲနေဇာနုပါဒနာညာကမာနကိုပဲခွာနိုင်မာနရာပေမဲ့လို့အနိစ္စနုပါဒနာတသက်ရှုနေရုံနဲ့မာနကိုဒီညာကပဲခွာနိုင်ဒီမဟုတ်ဘူးနတ္တနုပါဒနာညာဒုက္ခနုပါဒနာညာနှစ်မျိ
ဒုက္ခအစ်စ်ပဲယံနေတဲ့နန္တရားတွေယုတ်တရားတွေကတော့ဒုက္ခဝေဒနာရဲ့တရားဝတ္ထုဖြစ်နေလို့နော်ဒုက္ခရဲ့တရားဝတ္ထုဖြစ်နေလို့လောကဒုက္ခတရားလို့ခေါ်တယ်ဘာဒုက္ခလဲဆိုတော့အဲ့ဒီယံနေတဲ့နန္တရားတွေကတော့ဖြစ်ချင်းပြချင်းဒဏ်ကြက်ဖြင့်အမြင့်မပြနှင်းပန်နှိမ့်ဆက်ခံနေရတဲ့ဒုက္ခရဲ့တရားဝတ္ထုရဲ့ဖြစ်နေတယ်ဖြစ်ပြနှစ်တန်းနှိမ့်ဆက်တန်းကြောင့်တရားမစက်လွန်ဆင်းရဲ့ဤဒီပိဋကတရားလိုကြီးသုံးပါဒီအဘိနတံပတိပိလနဒုက္ခဒီဘုက္ခုအာယုံယူပြီးတော့သုံးမှနေတာဖြစ်နော်ဒါကြောင့်အဲ့ဒီသင်္ခါရတရားတွေရဲ့သဘာဝအဖြစ်ဒုက္ခဖြစ်နေပုံဒုက္ခရဲ့တရားဝတ္ထုဖြစ်နေပုံတွေကိုညံမျက်စိနဲ့ကြွ့မြင်နေတဲ့ယောဂဝဆရာသူတော်ကောင်းအဖို့ဒီသင်္ခါရတရားတွေအပေါ်နဲ့အနည်းငယ်မြပျော်မွေ့နှိမ့်ချခြင်းဆိုတာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးအတ္တတ္တုပါတိနောဟိတထာတဏဥပ္ပိဇိယဒီသင်္ခါရတရားတွေအပေါ်မှာတရားပွဲအနေနဲ့ကျွ့မြင်နေတဲ့ပုဂ္ဂိုလ်တွေတန်တန်မှာသာနဲ့တဏှာဖြစ်နေပါလေ။တရားပွဲအနေနဲ့မကျွ့မြင်ဘူး။ဒုက္ခအနေနဲ့နော်။တကယ်ဒုက္ခဝေဒနာတွေဖြစ်ပေါ်နေလို့လည်းဒုက္ခအဖြစ်နဲ့သဘာဝဒုက္ခအနေနဲ့လည်းကျွ့နေမယ်။ဖြစ်ချင်းပြချင်းတန်းကြပ်ပြအနည်းငယ်ခံနေရတဲ့ဒုက္ခတရားရဲ့တရားဝတ္ထုဖြစ်လို့လည်းဒုက္ခအနေနဲ့ကျွ့နေမယ်။ဆိုရင်မွေးလျော်ပျော်ပိုက်နှိမ့်ချမှုဆိုတာဖြစ်နိုင်မလား။မဖြစ်နိုင်ဘူးနော်။နောက်တကုဥစ္စနအနတ္တနုပါဒနာညာကဘယ်ခံအော်နဲ့ဒိဋ္ဌိကိုပဲခွာတယ်ဆိုတာကဘယ်ခံမှာပဲခွာလို့ရလဲအနတ္တနုပါဒနာညာကိုတွင်တွင်ကြီးကျွနိုင်မှဥစ္စနဒိဋ္ဌိကိုပဲခွာလို့ရယတမန္တိဥက္ကဒနာနာမဒိဋ္ဌိဥက္ကဒနာနာမေထဝိသေသတောအနတ္တနုပါဒနာယဟောတိတတမယတမဒိဋ္ဌိသမုဂ္ဂဒနာနာမေထဝိသေသတောအနတ္တနုပါဒနာယဟောတိဒိဋ္ဌိကိုပဲခွာခြင်းမြည်သည်နော်အထူးအဖြင့်အနတ္တနုပါဒနာဉာဏ်ကြောင့်သာလင်ဖြစ်ပေါ်လာရအနတ္တဉာဏ်အမြင်ဆိုင်နေရင်အတ္တလို့တွင်လန်းယုံကြည်နေတဲ့ဒိဋ္ဌိကွာကြမသွားနိုင်ဘူးလားကွာသွားနိုင်တယ်ဒါကြောင့်အတ္တင်္ဂရာဆရာတော်ကတတမတန်တသင်းတေနသစေသင်္ခါရတိအာတိနာအနတ္တနုပါဒနာဝိတိဝိတ္တတဝါဒါကြောင့်သင်္ခါရတရားတွေသည်အတ္တသာဖြစ်ခဲ့မယ်ဆိုလို့ရှိရင်အနတ္တမဖြစ်နိုင်ဘူး။ဒါပေမဲ့သင်္ခါရတရားတွေဒီအနတ္တစဉ်စဉ်ဧကံဖြစ်နေတယ်နော်။သင်္ခါရတရားတွေကအနတ္တစဉ်စဉ်ဧကံဖြစ်နေတဲ့အတွက်ကြောင့်သစေသင်္ခါရအတ္တဘူယံအတ္တတိခေတောဟုတေယောဟောသင်္ခါရဆရာတော်ဖွင့်ထားတာဒီနည်းနည်းဖတ်ပြမယ်။ဒါမှနည်းနည်းနားလည်။သင်္ခါရတရားဆိုတာကဘယ်ကဒုက္ခသစ္စာတရားနဲ့သမုဒယသစ္စာတရား။ဒုက္ခသစ္စာတရားအမြင်ရနေတဲ့ယုတ်တရားနန္တရားသမုဒယသစ္စာအမြင်ရနေတဲ့ကြောင်းကျိုးဆက်ပြိဿဒီပုဂ္ဂိုလ်သဘောတရားတွေသောသင်္ခါရတရားတွေသည်အတ္တတာဖြစ်ခဲ့ပြီဆိုရင်အတ္တတိခေတုဟုတေယောအဲ့ဒီသင်္ခါရတရားတွေကိုအတ္တလို့သင်ဆွဲယူရင်ယူသင့်ပါလေအနတ္တဇာပနာအတ္တတိခိဒအနတ္တဖြစ်နေလျက်နဲ့တရားဝါးတွေကအတ္တလို့ကြွယ်ယူနေတာသာဖြစ်တယ်တသမတိအဝတဝဒနာထေနအနတ္တဒါကြောင့်ဒီသင်္ခါရတရားတွေသည်အဝတဝဒနာထမိမိတို့အလိုအတန်ဖြစ်နေတဲ့တရားမဟုတ်သောအ ਨੇ သဘောကြောင့်နော်အနတ္တမိမိဖြစ်ခြင်းတဲ့ပုံစံအတိုင်းမဖြစ်ဘူးသူ့သဘာဝအတိုင်းသူ့အကြောင်းတရားကြောင့်သူ့အကျိုးတရားတွေဖြစ်နေတာကိုဖြစ်ခြင်းတဲ့ပုံစံအတိုင်းဖြစ်နေတာမျိုးမဟုတ်ဘူးဒေါ်လုံးကြီးလေးကနည်းနည်းသဘောပေါက်အောင်ဆက်ပြောရင်တော့ကိုကိုကအသက်30ရှိရင်16နှစ်လောက်ဖြစ်ခြင်းတဲ့ဆိုဖြစ်လားမဖြစ်ဘူးအသက်60ရှိနေတဲ့16နှစ်လောက်ပြန်ဖြစ်ခြင်းတဲ့ဆိုတော့ဖြစ်လားမဖြစ်ဘူးကိုဖြစ်ခြင်းတဲ့အတိုင်းဖြစ်နေတာမျိုးမဟုတ်ဘူးဖြာနာနေရင်မဖြာနာပါစေနဲ့လို့ကိုဆန္ဒရှိတဲ့အတိုင်းဖြစ်မလားမဖြစ်နိုင်ဘူးသူ့အကြောင်းတရားရှိရင်အကြောင်းရှိသည်ကိုဖြစ်နေမှာပဲနော်ဒါကြောင့်မိမိတို့အလိုအတိုင်းမလိုက်ပါတတ်တဲ့အနေသဘောကြောင့်အနတ္တသို့တော်ဒီအနတ္တရဲ့အနေဒီပဲဒီကောများပါတယ်နော်အဲ့အနေဒီပဲများစွာတဲ့ကကိုနှစ်ချိုက်တဲ့အနေဒီပဲတစ်ခုအနည်းနဲ့ယူပြီးတော့ရှူပါသုံးသပ်ခိုင်းနဲ့ရပါတယ်ဒီလိုဖြစ်ပါစေဒီလိုမဖြစ်ပါစေနဲ့လို့ကိုတောင်းတရင်တောင်းတာတဲ့အတိုင်းဒီရုပ်တွေနန်းကြီးကဖြစ်နေသလားမဖြစ်ဘူးတောင်းတာတဲ့အလိုအတိုင်းဖြစ်တာမဟုတ်ဘူးနောက်တစ်မျိုးကတော့ဥဒိနသာမီလို့ခေါ်တဲ့ဒီခန္ဓာမိစ္ဆာဒိဋ္ဌိအယူရှိနေတဲ့သာသနာ့ဘအယူသရှိတဲ့ပုဂ္ဂိုလ်တွေကဒီခန္ဓာအင်းကြီးထဲမှာသာမီးလို့ခေါ်တဲ့အမြဲတမ်းနေထိုင်နေတဲ့ခန္ဓာအင်းကိုပိုင်းကျင်အတ္တလေးရှိတယ်လို့လက်ခံကြတယ်။အဲဒီသာမီးအတ္တမရှိတဲ့သဘောကိုညာနဲ့မြောင်းကြည့်ပြီးတော့လည်းအတ္တလို့ထူထိုင်။နိဝါဒီဒီခန္ဓာအင်းထဲမှာခန္ဓာအင်းလေးကသဘောပြီးသဘောအစ်စ်ပြောင်းလဲနေပေမဲ့လို့အတ္တလေးကဘဝတွေပြောင်းလဲမှုဘဝတိုင်းဘဝတိုင်းမှာပြောင်းလဲမှုမရှိဘဲနဲ့အမြဲတမ်းလိုက်ပါပြီးဒီခန္ဓာအင်းမှာပိုင်းကျင်ဖြစ်နေနေတယ်လို့လက်ခံကြတယ်။အဲ့ဒီနိဝါဒိအတ္တလို့ခေါ်တယ်။အဲ့ဒီနိဝါဒိအတ္တမရှိတဲ့ပုဂ္ဂိုလ်လည်းညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ထူနေတယ်။ကာရကဝေးတယ်၊ဒ
ကံနဲ့သွားတယ်လာတယ်စားတယ်တောက်တယ်စသည်ဖြင့်ထို့ထို့လုံငန်းရည်ဒီကိုပြုလို့နေတာအတ္တလေးကပြုလို့နေတာအလို့သူတို့ကလက်ခံယုံကြည်ကြတယ်ယုံနေနိုင်နေတဲ့မှာအဲ့ဒီလိုဝိညာဉ်ဇာဉ်ဉ်သွားခြင်းလာခြင်းရခြင်းစားခြင်းတောက်ခြင်းစတဲ့ထို့ထို့လုံငန်းကိစ္စရည်ဒီကိုပြုလို့နေတဲ့အတ္တကိုချက်ဖွေကြည့်တယ်ချက်ဖွေလို့တွေ့တာတွေ့ဒါကြောင့်ကာရကအတ္တမရှိတဲ့သဘောကိုညာနဲ့မြင်အောင်ကြည့
မင်းကြားခြင်းဖြစ်တယ်ဆိုပြီးဒီလိုသင်တာနော်။ဒါကြောင့်ဥစ္စေတို့အဲ့ဒီရှင်းလင်းချက်ကလေးတွေကိုကြည့်မယ်ဆိုလို့ချင်းအနိစ္စနုပါဒနာတသက်ကမာနကိုဖြိုးနိုင်တာဟုတ်လား။မဟုတ်ဘူး။ဒုက္ခနုပါဒနာတသက်ကလည်းဒုက္ခတဏှာကိုဖြိုးနိုင်တာဟုတ်လား။မဟုတ်ဘူး။အနတ္တနုပါဒနာတသက်ကလည်းအတ္တကိုဖြိုးနိုင်တာဟုတ်လား။ဟုတ်ကူကြံအနုပါဒနာနှစ်ဦးတို့ရဲ့အဘိထောက်ပံ့မှုကိုရမှာဥပနိတိယတတ္တိနဲ့ပြည့်စုံပြုမှုကိုရမှာဟုတ်တယ်မလားချိုးနိုင်တဲ့သွန်အားရှိနော်ဒါကြောင့်ဒီမှာအချင်းချင်းမှတ်ရမယ်ဆိုရင်တော့အချင်းချင်းမှတ်ခွေလေးကိုဒီကဆရာတော်ကဆက်ရှင်းထားတယ်ဘုဒ္ဓနိနပရိပါတိတော့သမ္မတနာပတုဒ္ဒတယောဂိနောယရနုပါဒနာတေခသူရဝိတ္တတဘောတတိဣတရာဒွေပိတရုနေလူတေနုကတိကယရနေနာတေတိဩဃတနာကတံဟောတိဖွင့်ဆိုခဲ့ပြီးတဲ့အတိုင်းနော်ပဏိပါတိတောသမ္မတနာအစဉ်အတိုင်းသမ္မတနာလုံငန်းရတ္တိကိုပြုလို့အိသဒုက္ခအတ္တလက္ခဏာရေသုံးတန်တိပိသုဘသုံးတတ်တဲ့လုံငန်းရတ္တိကိုရူပတတ္တကအရူပတတ္တကဒီတွေအတိုင်းအစဉ်အတိုင်းသုဘသုံးတတ်ခဲ့ပြီဆိုရင်အဲ့ဒီလိုသုဘသုံးတတ်နေတဲ့ပတုဒ္ဒတကျွမ်းကျင်ပြီးတော့လေလံစီးပူးချက်အကောင်းနေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တမ်းမှာပတုဒ္ဒတယောဂီတော်နော်ကျွမ်းကျင်ပြီးအဝဝစွာလေးလာနိုင်နေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တမ်းမှာယဒာအမြင်ခံတဲ့အနတ္တနုပါဒနာအနတ္တနုပါဒနာညာတိတိတ်ခါချက်မြေလာသည်သူရာရဲ့ရွေလာသည်ဝိသဒ္ဒသင်ရှင်း၍လာသည်ဘုဒ္ဓတိဖြစ်၏အကျဉ်းခါမှာအနတ္တနုပါဒနာညာကချက်မြေလာတဲ့ရဲ့ရဲ့လာတဲ့သင်ရှင်းလာသည်ဣတရာဒွေပိတရဏုကတိကဣတရာဒွေပိအနိစ္စနုပါဒနာဒုက္ခနုပါဒနာညာနှမျိုးတို့သည်လည်းပဲရတနုကတိကထောအနတ္တနုပါဒညာနှင့်အလျားအလားအလားအလားကြီးကြကုန်၏ဝါတရနုကတိကထောအနတ္တနုပါဒညာနောက်သို့အစဉ်လက်၍နေကြလေကုန်၏အနတ္တနုပါဒညာဒုက္ခနုပါဒညာအနတ္တနုအနိစ္စနုပါဒညာဒုက္ခနုပါဒညာအနတ္တနုပါဒညာသုံးခုအဲ့ဒီသုံးခုကိုလှည့်ရှုနေရကနေအကျဉ်းခါမှာအနတ္တနုပါဒညာကထက်မြက်စူးကြလာတဲ့တန်ရှင်းလာတယ်မရှိလာပြီဆိုလို့ချင်းအနိစ္စနုပါဒဏ်ညာနဲ့ဒုက္ခနုပါဒဏ်ညာနှစ်မျိုးကအနတ္တနုပါဒဏ်ညာရဲ့နောက်လိုက်ဖြစ်သွားတယ်။အဲဒီလိုဖြစ်ပြီဆိုရင်တော့မဖြစ်မနဲ့ဒါနေနာဒိဋ္ဌိဥက္ကဒနာကတံဟောတိဒါထောခနဲ့အနိနာထောအနတ္တနုပါဒဏ်ညာကဒိဋ္ဌိဥက္ကဒနာဒိဋ္ဌိကိုပဲခွာခြင်းကိုကတံပြုလို့ဖြစ်ပြီဒီဟောတိဖြစ်၏။အနိစ္စနုပါဒဏ်ညာဒုက္ခနုပါဒဏ်ညာနှစ်မျိုးတို့ကထက်မြက်စုကြပြီးတန်ရှင်းလာတဲ့အနတ္တနုပါဒဏ်ညာရဲ့နောက်လိုက်ဖြစ်သွားတဲ့အချိန်ခါမှာရဲရင်ပြီးထက်မြက်စုချနေတဲ့ဒီအနတ္တနုပါဒဏ်ဉာဏ်ကတန်ရှင်းနေတဲ့အနုပါဒဏ်အနတ္တနုပါဒဏ်ဉာဏ်ကဒိဋ္ဌိကိုပဲခွာတယ်နော်အတ္တဒိဋ္ဌိမူလကဟိသဗ္ဗဒိဋ္ဌိယောမိစ္ဆာဒိဋ္ဌိဝါဒအာလုံးသည်ဒီအတ္တဒိဋ္ဌိအပေါ်မှာအထေခံပြီးတော့တိဆောက်ထားတဲ့ဝါဒဉာဏ်ဖြစ်တယ်အတ္တန္တနုပါဒနာသအတ္တဒိဋ္ဌိယဥစုပက္ခအနတ္တနုပါဒဏ်ဉာဏ်ဟာလဲအတ္တဒိဋ္ဌိရဲ့ထိတ်တဲ့ခံခြင်းပဲဖြစ်တယ်နော်ဒါကြောင့်ထိတ်တဲ့ဆန့်ကျင်ဘက်ဖြစ်တဲ့အနတ္တနုပါဒဏ်ဉာဏ်ကတည်းကအတ္တဒိဋ္ဌိကိုထိတ်တဲ့ချိုးခွင်းနိုင်တဲ့သွန်အားဖြစ်။နောက်တစ်ခုယဒာပါဏအနိစ္စနုပါဒနာတိခသုရဝိသတ္တဘောတတိယဒာပါဏအကျဉ်းခါ၌ကအနိစ္စနုပါဒနာအနိစ္စနုပါဒနာဉာဏ်တိခထက်မြဲ၍လာသည်။သုရရဲ့ရင်၍လာသည်ဝိသတ္တသင်ရှင်း၍လာသည်ဘောတတိဖြစ်၏။အကျဉ်းခါမှာအနိစ္စနုပါဒနာဉာဏ်ကထက်မြဲလာတဲ့ရဲ့ရင်လာတဲ့သင်ရှင်းလာတဲ့ဣတရာဒွေပိတရေနုကတိကဣတရာဒွေပိဒုက္ခနုပါဒနာညာအနတ္တနုပါဒနာညာနှမျိုးတို့သည်လည်းပဲရဏုကတိကထောအနိစ္စနုပါဒနာညာဤနောက်သို့အစဉ်လိုက်ပါ၍နေကြလေကုန်၏အနိစ္စနုပါဒနာညာကအချင်းခါမှာထက်မြက်လာတဲ့ညရင်လာတဲ့တန်ရှင်းလာတဲ့ထိုချင်းခါမှာအနတ္တနုပါဒနာညာနဲ့ဒုက္ခနုပါဒနာညာနှမျိုးတို့ကလည်းအနိစ္စနုပါဒနာညာရဲ့နောက်လိုက်ဖြစ်သွားကြရဏနေနာမာနသမုခာတဏ္ဍကတံဟောတိသာထောခာမျိုး၌အနေနာဤအနိစ္စနုပါဒနာညာကမာနသမုခာတဏ္ဍမာနကိုပြခွာခြင်းကိုကတံပြုလို့ရပြည်သည်ဟောတိဖြစ်၏အနိစ္စနုပါဒနာညာကထက်မြက်ရရင်ဆုချလာပြီးတော့အနတ္တနုပါဒနာညာနဲ့ဒုက္ခနုပါဒနာညာတို့ကနောက်လိုက်ဖြစ်သွားမယ်ဆိုရင်ထိုခြင်းကမျိုးမှဒီအနိစ္စနုပါဒနာညာကမာနကိုပြခွာနိုင်တဲ့သွားအားရှိတယ်တတိဟိအနိစ္စကဟိမာနဇဗ္ဗနာဣဒံနေသဣဒံတို့ဟောတိအာတိနာဘကပြမုံတော်ဝိယနေသလို့ကြွဲယူနေတဲ့နေသကာဟသင်္ချာရှိနေခဲ့မယ်ဆိုလို့ရှိရင်မာနဖြစ်ပေါ်လာတယ်ဘယ်လိုလဲဣဒံနေသဣဒံတို့ဤကနေသပဲဤကဒုဝခင်ကနေလို့ဘကပြမကြီးကြွဲယူသလိုအဲ့ဒီလိုကြွဲယူလာလိမ့်မယ်
Nisa Nubadana Sanisa Gahada Uzubadi Bekha Nisa Nubadana Nyahane Nisa Lu Swayu Nide Nisa Gahane Thikde Sanyebe Shibare Thaja Udano Nisa Lu Sankara Nyadipo Swayu Nide Nisa Gaha Aswa Shubhyan Nayi Adwa Vanyango Uzabeshuam Nisa Nubadana Nya Toto Di Nisa Nubadana Nyadakunaga Sohne Nya Swan Asila Masivu Nanda Nubadana Nyadoka Nubadana Nyanam Yodoya Ubanidya Dandipi Abhi Thakbande Agu Njigo Yabu Dure Okay, Nandaku Yirabana Doka Nubadana Dekha Dura Vidada Bodhidi Yirabana Adyankha Nekha Doka Nubadana Nyadi Tekha Chamyewe Ladi Dura Yayiwe Ladi Vidada Tanshiwe Ladi Bodhidi Si Idra Dwebi Dere Nukadika Idra Dwebi နေသနုပါဒနာညာနတ္တနုပါဒနာညာသံယောတို့ဒီလည်းပဲရတနုကတိကထောဒုက္ခနုပါဒနာညာတို့အစဉ်လိုက်ပါ၍နေကြလေကုန်၏ရတနုကတိကထောနေဒုက္ခနုပါဒနာညာလျင်လာယခတိပြကြကုန်၏ဒုက္ခနုပါဒနာညာနောက်ကိုအစဉ်လိုက်ပြီးတော့ဒုက္ခနုပါဒနာညာနဲ့အလားတူသွားတယ်အကောင်းအောင်လိုက်ပြီးဆုံးဖြတ်ပြီနော်ဒါတို့ကမျိုးနဲ့အနေနာဤအနေသနုပါဒနာအနေနာဤဒုက္ခနုပါဒနာညာကနိဂန္ဒီပရိယာဒါနာ နိဂန္ဒီတဏှာကိုကုန်ခန်းအောင်ကုန်ခန်းခြင်းကိုကတံပြုလို့အာဒီဟောဒီဖြစ်ပေ၏အကျဉ်းကမှာဒုက္ခနုပါဒနာညာကဆင်းမြဲလာတဲ့ရဲ့ရင်လာတဲ့တန်ရှင်းလာတဲ့သောချင်းကမျိုးမှာအနိစ္စနုပါဒနာညာနဲ့အနတ္တနုပါဒနာညာတို့ကဒုက္ခနုပါဒနာညာရဲ့နောက်လိုက်ပြီးဖြစ်သွားတယ်အဲဒီလိုဖြစ်လာပြီဆိုလို့ရှိရင်ဆင်းမြဲစုချရဲ့ရင်နေတဲ့ဒီဒုက္ခနုပါဒနာညာကနိဂန္ဒီခေါ်တဲ့တဏှာကိုကုန်
ပြင်းပြင်းဒီပိုင်းမှာတော့ပြင်းပြင်းပြထားကိုကြည့်ပြီးတော့အနေစာလို့ဒုနေရှုတယ်ပြင်းပြင်းပြချင်းတန်ကြပြအမျက်မပြညှင်းပါနေတဲ့ခန္ဓာရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ဒုနေရှုတယ်မပြစီပဲအခြေခဲအခိုင်မာနေတာအပြင်ဒီတဲ့အတ္တမရှိတဲ့သဘောဘုရင်ကပြောကြတယ်အတ္တအမျိုးမျိုးမရှိတဲ့သဘောတွေကိုအလုံးမဲ့နော်အတ္တမရှိတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့လဲန
ခဏခဏပိဿောကဆိုင်လိုက်တာလဲရှိကောင်းရှိမဆိုင်လိုက်တာတွေလဲရှိကောင်းရှိသမထနာညာကကန်းတစ်ဖက်တော့ရောက်လာပြီဆိုလို့ရှိရင်တော့တစ်ဆင့်တက်ပြီးတော့ခဏပိဿောကကိုတူတိုင်းဆိုင်အောင်တော့ဆက်လက်ပြီးလေ့ကျင့်ရအဲဒီလိုလေ့ကျင့်တဲ့အပိုင်းမှာဥသံတို့ပိဿောကဆိုရင်အတုံးလုံးဒီလောကပြောခဲ့ပြီးပါပြီနော်ခန္ဓာ၅ပါးနည်းနဲ့လဲလေ့ကျင့်လို့ရတယ်ယုံနာ၂ပါးနည်းနဲ့လဲလေ့ကျင့်လို့ရတယ်အာနသနပါဏိတတ္တသ၈ပါးနိပရိစ္ဆသမုပ္ပါနီးတွေလည်းအလုံးလေးကျင့်လို့ရတာဖြစ်တယ်။အဲ့ဒီနီးတွေကမိမိတို့ကကြွန့်ကျင်ရင်တော့ဒီအလုံးနဲ့လေးကျင့်နိုင်ပါတယ်။မကြွန့်ကျင်ရင်တော့ယုံနာ၂ပါးနိခန္ဓာ၅ပါးနိနဲ့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားနီးအဲ့ဒီနီးတွေကိုတော့လေ့ကျင့်ဖို့လိုအပ်တယ်နော်။အဲ့ဒီတော့အဲ့ဒီလိုလွန်လိုက်လိုအပ်တဲ့အချိန်ခါမှာဒီလောကပြောခဲ့တဲ့အတိုင်းပဲနာတံရူပံပိဿောပန္နံတတ္တနိဗ္ဗာတိလက္ခဏာဥဒယောဝိပရိနာမလက္ခဏာဝယောအနုပါဒနာဉာဏံသတ္တရူပံဖြစ်ဆက်ဖြစ်တဲ့ယုတ်တရားတိကပိဿုပ္ပန္နပိဿုပ္ပန္နိတတ္တထောဖြစ်ဆက်ဖြစ်တဲ့ယုတ်တရားဤနိဗ္ဗာတိလက္ခဏဖြစ်ခြင်းနိဗ္ဗာတိလက္ခဏအဤကဥဒယောဥဒယတိဝိပရိနာမလက္ခဏဖောပြပြစီကျဝိပရိနာမလက္ခဏတိကဝယောဝယအတိအနုပါဒနာဥဒယနှင့်ဝယကိုအဖမံအထတ္တရှုပါသုံးသနေတဲ့ဉာဏ်တိကဉာဏ်ံဥဒယဗျဉာဏ်တိဒီလိုဖွင့်ထားတယ်ဒါပရိသမိဒါမဲ့ပါဠိတော်ကိုကားပြီးတော့နော်ပရိနာမိဒါမဲ့ပါဠိတော်သံမြေနံ50နှစ်မှာလာပါတယ်ဒီပါဠိတော်ကအဲ့ဒီပါဠိတော်ကိုကိုးကားပြီးတော့ဥရိယပြညာရဲ့အဓိပ္ပာယ်ကိုဝိသုဒ္ဓိမဲ့အထက်ကရာဒုတိယတဲ့သံမြေနံ265စသီလို့မှာဖွင့်ဆိုထားပါတယ်နော်အဲ့ဒီပိဿုပ္ပန်ဟာဗာပိဿုပ္ပန်ဆိုတာကိုတလောကလည်းရှင်းခဲ့နော်ဒီကဆရာတော်ကလည်းဇာတံရူပံပိဿုပ္ပန္နံတိပိဿုပ္ပန္နရောပိဿုပ္ပန္နရူပန္နံမှာဇာတံခဏတရားပရိယပန္နံတိအထောပိဿုပ္ပန်ယုတ်ဆိုတာကဘာလဲကိစ္စဖြစ်နေတဲ့ဥပတိပင်လို့ခေါ်ဆိုအပ်တဲ့ခဏတည်းခဏငယ်သုံးခုအတွင်းအကျုံးဝင်နေတဲ့ယုတ်လို့ဆိုလိုပါတယ်ဆိုပြီးဒီလိုရှင်းထားတယ်နော်ဒီတော့ဒီခဏငယ်သုံးချက်ဥပတိပင်လို့ခေါ်ဆိုအပ်တဲ့ဖြစ်မှုတည်မှုပြတ်မှုကိုခဏငယ်သုံးချက်ခေါ်တယ်အဲ့ဒီခဏငယ်သုံးချက်အတွင်းအကျုံးဝင်နေတဲ့ယုတ်ဒီနန္ဒီဟာသတ်အထုသယောဂီပုဂ္ဂိုလ်လွယ်ဝမနာလို့နေရင်လည်းမလွယ်ဘူးနော်တမ္ပနာအာတိတောတောပရိကန္တိသန္တတိပိဿုပါဏဝတေနဝိပဒနာပိနိဝေသောကတ္တဘောသောသုံးသအာထုသမှာတော့အစအစချင်းသမ္ပတညာပိုင်းအစလုံးမှာတော့ကဲအဲ့တော့တဏှတိပိဿုပန်လို့ခေါ်ဆိုအပ်တယ်အဲ့ဒီပိဿုပန်ကနေစပြီးတော့ပဲအာထုကပါတယ်နော်အဲ့ဒီလိုတဏှတိပိဿုပန်ကနေစပြီးအာထုလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ကတဖြည်းဖြည်းတော့ရင့်ကျက်လာမှာဖြစ်တယ်ရင့်ကျက်လာပြီဆိုလို့ချင်းတဖြည်းဖြည်းသူကမဖြစ်မလဲခဏပိဿုပန်ကိုထိုက်သွားမယ်ခဏပိဿုပန်ကိုထိုက်မဆိုင်ဆိုတဲ့အပိုင်းလေးကိုပြီးတော့မှပြောမယ်အဲ့ဒီတော့သူ့ကွက်ကလေးကိုနည်းနည်းတော့ဖြတ်ကြည့်မယ်ယုတ်တတ်တဲ့ကောအနိစ္စဒုက္ခအနတ္တရှိလိုက်။နံတတ်တဲ့ကောအနိစ္စဒုက္ခအနတ္တရှိလိုက်။ခန္ဓာ၅ပါးနည်းနဲ့ပုံပြီးလည်းယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးနည်းနဲ့လည်းအနိစ္စဒုက္ခအနတ္တလက်ပြီးအစ္စတတလည်းပိဋကတလည်းယုတ်တလည်းနံတလည်းလက်လည်းပြီးကျုပ်ရ။အဲ့ဒီလိုရှုလိုက်လို့ဉာဏ်ကြီးကသိထက်လာပြီဆိုလို့ချင်းတော့ခန္ဓာကကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသင်္ခါရတည်းကိုလည်းအနိစ္စဒုက္ခအနတ္တရှုရ။အဲ့ဒီလိုရှုတဲ့အပိုင်းမှာဘုဇဏ်တို့ယုတ်တဲ့နန္တွေကိုရှုတဲ့အပိုင်းမှာပိဿုပ္ပံမှာခဏပိဿုပ္ပံဆိုင်အောင်ခဏမဲ့ဆက်တဲတဲရှင်းရှင်းလင်းလင်းတွေ့ပြီဆိုရင်တော့ဟိုအတိတ်မိမိရှုထားသလောက်ငါးဘောရှိရင်လည်းငါးဘောပေါ့ဆယ်ဘောရှိရင်လည်းဆယ်ဘောပေါ့မိမိရှုထားသလောက်အတိတ်ကနေစပြီးတော့အတိတ်ပိဿုပ္ပံအနာကဟိုသုံးတဲ့အတိတ်ဆက်ကျော်ပြီးတော့လည်းယုတ်တဲ့ကိုအနိစ္စဒုက္ခအနတ္တရှုလိုက်ခဏပိဿုပ္ပံဆိုင်အောင်လို့ရှုရနန္တတဲ့ကိုလည်းအနိစ္စဒုက္ခအနတ္တရှုလိုက်အဲဒီလိုလှက်လဲပြီးရှုရခန္ဓာငါးပါးနည်းနဲ့လည်းလှက်လဲပြီးရှုပြီးအဲ့ဒီလိုရှုတဲ့အချိန်ကမှအတိတ်ယုတ်ပဲဖြစ်ဖြစ်ပိဿုပ္ပံဘဝမှာအကျုံးဝင်တဲ့ယုတ်ပဲဖြစ်ဖြစ်အတိတ်ဘဝတွေမှာအကျုံးဝင်ခဲ့တဲ့ယုတ်ပဲဖြစ်ဖြစ်အနာဂတ်ဘဝမှာအကျုံးဝင်နေတဲ့ယုတ်ဒီနန္ဒီပဲဖြစ်ဖြစ်အတိတ်ဘဝမှာအကျုံးဝင်တဲ့ယုတ်ဒီနန္ဒီပဲဖြစ်ဖြစ်ပိဿုပ္ပံဘဝအတွင်းမှာအကျုံးဝင်နေတဲ့ယုတ်ဒီနန္ဒီပဲဖြစ်ဖြစ်အနာဂတ်ဘဝအတွင်းမှာအကျုံးဝင်တဲ့ယုတ်ဒီနန္ဒီပဲဖြစ်ဖြစ်ဘယ်ယုတ်နံကိုပဲဖြစ်ဖြစ်အဲ့ကြည့်လိုက်လို့ရှိရင်ထိုယုတ်ဒီနန္ဒီရဲ့ဥပဖြစ်ဖြစ်လို့ခေါ်တဲ့ဖြစ်မှုတည်မှုပြတ်မှုကိုတော့မြင်အောင်ဖြူဖို့လိုတယ်အဲ့ဒီလိုဖြစ်မှုတည်မှုပြတ်မှုကိုဉာဏ်နဲ့မြင်လိုက်ပြီဆိုလို့ရှိရင်အဲ့ဒါဟာခဏတည်းပရိယပန္နခေါ်တဲ့ဖြစ်ဆက်ဖြစ်တဲ့ယုတ်ကိုပဲနှမ်းရှုလို့ရည်ညီပါတယ်။ဒါတော့ဒီဝိပဿနာအရာမှာဇာတာရောပဲဖြစ်ဆက်ဖြစ်နေတဲ့ယုတ်ဆိုတာကကိုရှုလိုက်တဲ့ယုတ်ရဲ့ဖြစ်မှုတည်မှုပြတ်မှုကိုမြင်အောင်ကြည့်နိုင်ရင်တော့ဖြစ်ဆက်ဖြစ်တဲ့ယုတ်ကိုနှမ်းပြီးကြည့်လို့မြင်တယ်လို့ပြောပါတယ်နော်။ဘာကြောင့်လဲဆိုတော့ဒီဥရိယပြဉာဏ်ဖြင့်ရှုရမယ့်ဝိပဿနာရဲ့အကျုပ်ကအာယုံစင်းထဲမှာခုနကအနန္တဘောအနတ်စနဘောဓာတ္တစေရှိပါပါဝင်သလိုပဲကျောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားတွေကိုဆက်သွင်းပြီးဟောထားပါတော့နော်အဲဒီကျောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားတွေမှာဥစ္စလိုဒီဘဝကိုဟောထားပြီးယူခဲ့မယ်ဆိုရင်ဝိဇ္ဇာနဲ့သင်္ခါရကအတိတ်ဘဝဝိညာဉ်နဲ့ယောသလရဏဖသဝေဒနာတဏဥပါဒံကာမဘဝကပြိစ္ဆုပ္ပန်ဥပပ္ပတိဘဝအမြင်ရနေတဲ့ဇာတိကရာမရဏတွေကအနာကအတိတ်ကပ
ပစ္စုပန်ရဲ့အနာဂတ်ကာလသုံးပါးကိုဖွင့်ဆက်ပြီးဖြေဟောထားတယ်ဒေသနာအဲ့ဒီဒေသနာမှာလာနေတဲ့အဝိဇ္ဇာသင်္ခါရကနေပြီးတော့ဟောအနာဂတ်ဥပ္ပဝတိဘဝအတ္တိအလုံးကိုလည်းပဲပစ္စုပန်ဆိုပြီးတော့ပဲဒီပရိနာမိတာမှာပါဠိလိုဒီဟောထားပါနော်ဒါတာအဝိဇ္ဇာပစ္စုပန်တာတတ္တနိဗ္ဗာတိလက္ခဏာဥဒိယဝိပရိနာမလက္ခဏာဝေယအနုပါဒနာညာနာပစ္စုပြင်းနေတဲ့အဝိဇ္ဇာဒီပစ္စုပန်ပ
And now, based upon Sight or Udiavia, Yamia, or Chua, Messua, Veloma, Makin, or Brogazin, Jarori, Lusa, and John, no? Not a good Abari Wara, the Punjakari. Abari Bana, who Bissia, the Udiavia, the Adidadi, Wibaga, and Naba, they do other, but the other another, Wizadi Bissia, would another Bona, but Manada, but that did not overdam. Wizadi Abba, Wizada, the other, but Alaba, Manada, but that did not bring her. You two were pretty stubborn for that. Abari Jarori, Wara. Anywhere I live, Nali, I dread Uzin and Uriavia, and Yashubani with Takuma, no? You know, Uriavia, Yashubani, Velula, me, and Uzin, Bridamidam, Bali Rodima. Quinto Tabare, Bridamidam, Bali Rodam, and Mazat Doma. With that the Mudia, who bought the Mudio, another Mudia, who bought the Mudio, Gamba the Mudia, who bought the Mudio, Hara the Mudia, who bought the Mudio, and the party, like an answer, Ruba Kanama, Kimu, Haja. Udia Lekana Nagun. A laduba Ruba Kanama, Waya Lekanale, Naja Tabi Potari. Waza Niroda Ruba Niroda, Dana Niroda Ruba Niroda, Nama Niroda, Iruba Niroda, Hara Niroda Ruba Niroda, Ubi Nama Lekana, Naja Potari. No? Adding Ajama, Udeno. Waza Pamalu Joyno, Waza Pijin, Yoki, Dana Pijin, Yoki. I'm teaching your yogi, Hara, teaching your yogi, you do teaching the ball. With that, choking down your toy, the natural change of your toy. Can choking down your toy, Hara, choking down your toy, you do choking the ball, teaching the ball. You look at it. What time? Uriya, you back on our Uriya, Nya, Hava, Uyanya, Hava, found it, teach it. Rubakanama says a hodl, Wurinakana, the Nakana, the Karekana, Wujanakan, suggest you holiday at work. Uriya Via, Nya? Nothing, no, I guess you want Uriya, Nasenga, Wayanya, Nasenga, Bonito, Hazi. Any attempt, Uzano? Wiz on it, then I go Ulay, Ubadan party. Gang go Ulay, and Karab party. Taja, Wiza, then now Ubadan, and Karab can, and John Hazu. Only he do look cause of other visible Jonah Harago, said Bindi, forget. I don't have your diary, no? You know, body a John Hulu cause of other visible a John Diary, Jagger, Harago, you lay it. Visible a John Diary do need a sick day, would do regular, said Bindi, the grammar. Taja, say Pigeonja, Yoki, Saturday, the two of the apprentice. And I live with you, so happy, join. Waza Pijinja, Yoki, Dana Pijinja, Yoki, Ubadan Pijinja, Yoki, Tinkara Pijinja, Yoki, Kam Pijinja, Yoki, Kamaza Yodo, Pijinjago, Say Pijinja, Siriza Yoki, Siriza Yoki, Pijinjago, Udu Pijinja, Uriza Yoki, Uriza Yoki, Pijinjago, Hara Pijinja, Haraza Yoki, Haraza Yoki, Pijinjago, simply the two. Laduva Chomujaro. With that Chojinja, Yoshoi, the natural ginger, Yoshoi, Ubadan Yojinja, Yoshoi, the Nara Chojinja, Yoshoi, Kanto Ginger, Yoshoi, Kamaza Yodo, Chojinja, Say Chojinja, Siriza Yoshoi, Siriza Yoi, Chojinja, Udu Chojinja, Uriza Yoshoi, Uriza Yoi, Chojinja, Hara Chojinja, Araza Yoshoi, Araza Yoi, Chojinja, Tobu letter that you are. I know you did, my mom, isn't it? With that Pigeon, Yoki, where we are in the Miss Jacob, meaning up. Oh, Bissia Briga, Yam Bainunga. Diva Yodi, Nani, a John Apina, a deep Patama Adema, a John Yadigo, Jafu Kay. Any Jafu had a Mimiro Tanya with her. The Loronga Bunga Tokyo Tava, Yogi, Bunga Bissia Briga, Yam Bainunga. Do we are wizard in our Ubadan, Tinkara, Gandhi, do we are wizard in our Ubadan, Tinkara, Gandhi, Dula, or do a mean number dinner, do it. Wizard in our Ubadan, Tibuni, Tia Lady Dula, or do Tinkara, Gandhi, Dula. The children had a Ganiga, Sandu that in Haragan, fishing ship. The choga Bandu that in Haragan, fishing ship. The choga Dila in Haragan, fishing ship. The choga Bavana in Haragan, fishing ship. Namero do this, in Haragan, you do. Wins are in the Uba down to the Amusian or do this. A chain agent do, the choga Yoga fish in it, the choga Mima fishing. The choga Lucas in it, the choga, nothing. Wizard and Ubadan Chiboni, Tia Lady Tiga, Maduja, Namero, Duruzano. Taja, Mimido Chicker. A day Waga, Wizard and Ubadan, the Hara Ganija, Diva, Yodi, Nani, Chitabo, Mimiga, this is a briga, Yabama, this is John Joseph, two have you been in it. At the Ubangaro, Eric John Joseph had it, a bite. On Joseph had it, a diamond. No?
ไอ้ยาอดีตก็อุปาทานติขาระกันสุดะอาจารย์เนี่ยดิจ้ะดิบ่มายุคติผิดถ้ากูเนี่ยๆมีอ่อนจิผิดออกมาวิสาภิเจนจอกยุคติอีตนาภิเจนจอกยุคติอุปาทานภิเจนจอกยุคติกัมมะตะยุคติอีภิเจนตัวก็รู้ชัวร์โสกัมมะทันตะเดบ่ครับเนาะแต่ถ้าสิ้นภิเจนจอกสิริตายุคติบ่ยอกิก็ชุถาจักติติโหยุบไปเตติเนี่ยขาระก็อกั่วจักเสียชาภิเจนจอกชุชาภิเจนตัว ได้ภิเจนจังสิริตายุคติอิสริตายุคติโชจินตบอสิภิเจนจังสิริตายุคติอิสริตายุคติโชจินตบอวุฑุภิเจนจังอุริตายุคติอุริตายุคติโชจินตบอหาระภิเจนจังอาระตายุคติอาระตายุคติโชจินตบอรู้ชัวร์เนาะไอ้นี่ผิดตากูชุดะโชถากูแลนั่งอยู่ชัวร์ขณะๆเราย้อนไปโหยถ้าโชจินจังยุคติเบคะมะอุฏฐะ กูไม่มีหรอกวิปัสสนาภาวนากรรมฐานสิบอย่างนี่แหละเช่นกรรมปุถุชนไปสิ้นนี้ที่เรียนสวยมีหรอกตัณหามาอวิชชาที่อยู่ไม่ชอบนะไม่ชอบนี่อวิชชาชอบถ้าหาเวลาชอบถ้าแล้วไม่รอวิชชาญาติเววะอดีตวิรากะนิโรธะติงคาระนิโรธะสัจจะปริจจานุปปะปริโลมานิโกเปียจึงกุโรธังก็ย่อมญาณนั้นก็นะอะไรฮอดอะไรเนี่ยมาวิชชาญาติเววะอดีตวิรากะนิโรธะ อดีตวิรากะนิโรธะติงคาระนิโรธะอดีตวิรากะนิโรธะอจุอจัมมะสิโกสิงอจุเมชุญิชินขอบาระอะนี่เหรออจุอจัมมะสิโกสิงอจุเมชุถากูรอนุบาระนิโรธะนันทะภะมะผิดต่อชุญิชินชุถากูโซโลเรขณะมะสะตะตะเตอวิชชาญะญะหมุเลกูโซโลยินบ่ฮู้นันทะภะนี่ยุคนันตันตะอสิมาดิอวิชชาดิ ถ้าจะดีก็เสียเราก็วิธีนี้มหาดีก็ดูที่เรื่องสัมมนาเลียนเสด็จมาวิธีนี้เราได้รูปานี้เราได้ดีเอกามะกันญาณีน่ะวิธีอย่างโนบาดานี้เราได้ดอนางกระดานได้รูปานี้เราได้ดอฮอดิสิยาบาเวอาบาวะดอโลกเป็นอะไรนอนได้เจออะไรดอกเมียนยาอะไรดอกเมียนยาเรื่องเช่นกามะวิธีการนี้ก็จะไม่ชอบกันวิธีการจะไม่ชอบเช่นจะน้องอนาคตจะอยู่ที่อะไรกันเลยโนบาดานี้เราได้ก็อาจจะชอบกันเลยไหมเมฆามาเลย ปรินิพพานสุดีเนาะไปปรินิพพานสุดีเนาะไปมานอกตะพันมาผิดต่อชุบชิ้นสิดียุคญาติชุบกันนั่นญาติมาเลยปุญญานุโลภะเนาะพี่รออะระดมะญาติเช่นกันมาอวิชชากะอจุ่มะนอกตะพันมาผิดต่อชุบชิ้นสิชุบตัวได้อะด้วยอาจารย์ญาติเช่นชามาสิรอได้อะด้วยจ้ะอจุ่มยุคนั้นนี่แหละปรินิพพานสุดีเนาะไปมานอกตะพันมาผิดต่อชุบชิ้นสิชุบตัวไอ้นอกตะพันมาผิดต่อชุบชิ้นชุบถ้าไปยุคแล้วไม่รอ นากระดาษรูปดาสุกิจิโลกุณาริปิสุปันโยหกละหกเนาะอนาคตมาพิจิตรพิจิตรเดียวดีปรินิพพานสุดีเนาะไปมาลงพิจิตรไม่ได้ชอบกันดีลุสัยอนาคตก็นั่งชั่วมาชั่วนะชั่วหรอมาดีชั่วกว่านั่นเลยนะเมื่อกี้อะไรทำไมไม่อยากได้บุญส่วนลุสัยอะไรทำไมยามะเช่นที่อนาคตเป็นเหมือนกันนี่เนาะ โทอนาคตอะไรทำไมยามะเช่นกามาอวิชชาตนาอุปาทานติงคาระกันนี่อาจารย์จะมาสิโกสิงอ่อนชอบกันชอบตัวเรื่องอะไรด้วยจ้ะอาจารย์ที่เช่นมาสิโรเรื่องอะไรด้วยอาจารย์เรื่องที่เช่นเช่นเพื่อไม่อยากรอกเวทขามาเลยปรินิพพานสุดีเนาะไปเนาะปรินิพพานสุดีเนาะไปมาอาจารย์ที่เรียนกงตัวเราอาจารย์ยุคนั้นเนี่ยนอนเดิมมาเพื่อต้องชอบจริงจริงชอบยิ่งมุ่งบุญเนี่ยเนี่ยมีอ่อนแรงจิตวิโรก วิจารณ์ชั่วจริงจังยุคชั่วอีกนะชั่วจริงจังยุคชั่วอีกอุปาทานชั่วจริงจังยุคชั่วอีกเวลาชั่วจริงจังสิริยาชั่วอีกกุศลกรรมสิริชั่วอีกนี่นะนอนเดิมมาเพื่อต้องชั่วจริงจังชั่วดีบุคคลนะโอ้อุปาทานนิโรธะทั้งหมดนามสัจจะได้ที่ดีเด่นอะไรสิแล้วก็อุปาทานนิโรธะเข้าไปนอนเดิมมาเพื่อต้องชั่วจริงกูบอกนี่แล้วก็นิโรธะ นอนเดิมมาเพื่อต้องชั่วจริงสุดใจจริงนอนเดิมไปรอมาทำมาเพื่อต้องชั่วจริงนี่ปรินิพพานปรินิพพานสามะเพื่อปรินิพพานสุดีเนาะไปมาใจชั่วจริงจ้าสิริยาโยติชั่วบุญยังสั่งเสียอุดมชั่วจริงจ้าอุดมใจโยติชั่วอุดมใจโยติชั่วจริงนะบ่ฮาราชั่วจริงจ้าอาราชั่วโยติอาราชั่วโยติชั่วจริงนะบ่ไอชั่วบุตรเด็กเด็กมีอย่างนั้นมีเสียอะไรเลยชูนี่ฮะขณะงาบมาปุ่งหันดูไปอะไรชูกับบุรุษอุดมปุริยาเบียนอาจจะชูบ้านนี้ขอการ เนาะอะไรชูกับคนนั่นเลยคนนั้นก็ที่การเสียรอยชิลิจักรีนั่นเลยคนนั้นก็อับเรียเสียรอยก็ภาพย่อเลยอับเรียบรรดาหัวบิสยาดอุริยาบิยาดัตตานีอดีตได้วิบากะนามาติดดาวา
သဗ္ဗသာဒရဏတောအဝိဇ္ဇာတိပစ္စယဝေဒနာတံဘောလဘမန္တတံပတ္တိနဥပ္ပါဒံအပရိပနအပရိဆရာတော်တို့သည်ကအာဟုမိတ်ဆွေတော်မူကြလေကုန်၏အပရိဆရာတော်များကမိတ်ဆွေတော်မူကြတယ်ဘယ်လိုလဲပစ္စယတောဥနိယဘိယထတနိအကြောင်းအဖြစ်ပြမှုပြမှုကိုရှုမြင်ရ၌ပစ္စယတောဥရိယဘိယဥရိယဘိယဉာဏ်ပိုင်းပါနော်ပစ္စယတောဥရိယဘိယတတနာခဏတော့ဥရိယဗျဒသနာဆိုပြီးဥရိယဗျနှမျိုးရှိဘုန်းကရုပ်တည်နာနေမှာခဏမဆက်တက်တက်ဖြစ်ဖြစ်ဖြစ်နေတဲ့ခဏပစ္စုပန်ဆိုင်အောင်ရှုတာကိုတော့ခဏတော့ဥရိယဗျဒသနာခဏအဖြစ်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 မှုပြမှုကိုမြင်အောင်ရှုနည်းလို့ခေါ်တယ်ဘုန်းကအဝိဇ္ဇာဖြစ်ခြင်းကြောင့်ရုပ်တည်အဝိဇ္ဇာထုတ်ခြင်းကြောင့်ရုပ်ထုတ်ဤအဲ့ဒီလိုရှုနည်းကိုတော့ပစ္စယတော့ဥရိယဗျဒသနာအကြောင်းအဖြစ်ရုပ်တည်နာနေရဲ့ဖြစ်မှုပြမှုကိုရှုနည်းလို့ခေါ်ပါတယ်အဲ့ဒီနှစ်နည်းရှိတဲ့အနေကပစ္စယတောဥရိယဗျာဒသနိအကြောင်းတရားအဖြစ်ဖြစ်မှုပြမှုကိုရှုမြင်ခြင်း၌အတ္တတရဝိဘကအတိတ်စတဲ့ဝေဘံခွဲခြားခြင်းကိုအနာမတိတဝသုံးသပ်မှုမပြုမူ၍အတိတ်ပဲအနာဂတ်ပဲပြစ်ဆုံးပါမယ်လို့ခွဲခြားဝေဘံသုံးသပ်မှုမပြုနဲ့တော့သဗ္ဗသာဒရဏတောအလုံးစုံသောအတိတ်နာကပြစ်ဆုံးပန်းကာလသုံးပါတော့နဲ့ဆက်ဆံနေသည့်အတွက်ကြောင့်အဝိဇ္ဇာတိပစ္စယအဝိဇ္ဇာစသောအကြောင်းတရားကြောင့်ဝေဒနာတံဘောဝေဒနာစတဲ့အကျိုးတရားရဖြစ်တဲ့ခြင်းကိုလဗ္ဗမန္တံတံရတဲ့ရတဲ့ဒီသဘောကိုပတ္တတိသိအောင်မြင်အောင်ရှု၏အဝိဇ္ဇာတဏဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေသင်္ခါဖြစ်တော့အကျိုးယုတ်ဒီနံနေသင်္ခါဖြစ်အဝိဇ္ဇာတဏဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေချုပ်သွားတော့အကျိုးယုတ်ဒီနံနေချုပ်တယ်ဘယ်အဝိဇ္ဇာတဏဥပါဒလဲလို့ခွဲခြားမှုတော့မလုပ်နဲ့တော့ဟောအနာဂတ်မှာအဝိဇ္ဇာတဏဥပါဒသင်္ခါရကံအကုန်လုံးချုပ်မှာရတဲ့ရတဲ့အဝိဇ္ဇာတနာဥပါဒံသခါရကံဒီရထုတ်မှုရတဲ့ရတဲ့ဝေဒနာသင်္ညာသင်္ခါရဝิญဉ်ခေါ်တဲ့ယုတ်ဝေဒနာသင်္ညာသင်္ခါရဝิญဉ်ခေါ်တဲ့ခန္ဓာ၅ပါးတို့ရထုတ်မှုကိုလမ်းမြအောင်ကြည့်ရအဲ့ဒီလိုကြည့်လိုက်တဲ့အချိန်ခါမှာအကြောင်းတရားတွေထင်ရှားဖြစ်အကျိုးတရားထင်ရှားဖြစ်ပုံအကြောင်းတရားတွေထုတ်သွားရင်အကျိုးတရားချုပ်ပုံဆိုတဲ့ရတဲ့ရတဲ့သဘောကိုသာဉာဏ်နဲ့မြင်အောင်ကြည့်နတ်ဥပါဒံသူအကြောင်းအကျိုးတို့ရဖြစ်မှုဥပကာလကိုလမ်းကြည့်နေတာမျိုးမဟုတ်ဘူးနော်ဝိဇ္ဇာတိအဘဝေသန္တတအတ္တဘောအလဘမာနတံပတ္တတိနဘင်ကံဝိဇ္ဇာစတဲ့အကြောင်းတရားတွေမရှိတော့ရင်လည်းဝိညာဏယုတ်တလရဏဖတ်တာဝေဒနာတဏှအဖြစ်ယုတ်တရားနံတရားတို့ရဲ့မဖြစ်တဲ့သဘောမရနိုင်တဲ့သဘောကိုသာနှမ်းပြီးသူ့ကြက်တဲ့ဘင်ကိုနှမ်းချနေတာမျိုးမဟုတ်ဘူးဒီတော့ဆိုလိုရင်းကဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဆိုတာဝိဇ္ဇာစတဲ့အကြောင်းတရားတွေထင်ရှားရှိလို့အကျိုးတရားတွေဖြစ်မှုကိုသာလည်းမြင်အောင်နှမ်းချသောယုတ်တရားတွေရဲ့ဖြစ်နေတဲ့ဥပသဘောလေးကိုနှမ်းကြည့်တာမျိုးမျိုးမဟုတ်ဘူးအကြောင်းတရားထင်ရှားဖြစ်လို့အကျိုးတရားထင်ရှားဖြစ်ပုံကိုသာမြင်အောင်နှမ်းကြည့်တဲ့အပိုင်းဥပကိုနှလုံးသွင်းတဲ့အပိုင်းမဟုတ်ဘူးအဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ရည်ဆိုတာလဲအဝိဇ္ဇာစတဲ့အကြောင်းတရားတွေထုတ်သွားတော့အကျိုးတရားတွေချုပ်ငင်းမှုကိုသာမြင်အောင်နှမ်းကြည့်တဲ့အပိုင်းသောယုတ်တရားတွေကခဏမဆက်တက်တက်ပြက်နေတဲ့ဘင်းကိုနှမ်းကြည့်တဲ့အပိုင်းမျိုးမဟုတ်ဘူးလို့ပါတယ်နော်ကဲနောက်တစ်ခုခဏတော်ဥရိယဗျာဒသနိပိဿုပါဏနာဥပ္ပန္နဘိကိစ္စပတ္တိဟောခဏတော်ခဏအဖြစ်ဥရိယဗျာဒသနိဖြစ်ခြင်းပြခြင်းကိုရှုမြင်ရ၌ကပိဿုပါဏနာပိဿုပံဖြစ်တဲ့ယုတ်တရားနန္တရားတိတ်ဥပ္ပါဒိသဥပ္ပါကို၎င်းဘိကိစ္စပြမှုဘင်ကို၎င်းပတ္တိသိအောင်မြင်အောင်ရှု၏ခဏအဖြစ်ဖြစ်မှုပြမှုကိုရှုရင်တော့ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုဥပ္ပါဒိပြမှုဘင်ကိုတော့မြင်အောင်လမ်းရှုရတယ်ဒီတော့ပစ္စယတောဥရိယဗျာဒသနာအကြောင်းအဖြစ်ဖြစ်မှုပြမှုကိုချင်းဥပ္ပနဲ့ဒီကိုဥပ္ပနဲ့ဘင်ကိုမြင်အောင်ရှုဖို့လိုသလားလိုဘူးခဏအဖြစ်ဖြစ်မှုပြမှုကိုခဏ၅ပါးတို့ရဲ့ခဏအဖြစ်ဖြစ်မှုပြမှုခဏတောဥရိယဗျာကိုလှမ်းပြီးရှုမယ်ဆိုရင်ခဏ၅ပါးတို့ရဲ့ဖြစ်မှုဥပ္ပနဲ့ပြမှုဘင်ကိုမြင်အောင်ရှုရမလားမရှုရဘူးလားရှုရမယ်အဲ့ဒီလိုအပရိဆရာတော်များကတော့မိတ်ဆွေကြပါလေနော်အဲ့တော့ကေစီဝါရကရှုလို့မရဘူးပြောတယ်အပရိဆေရတော်တွေကြတော့ရှုလို့ရတယ်တန်ရုပ်တန်အဲ့ဒီအပရိဆေရတော်တို့ရဲ့စကားကြီးပြညတ်တယ်လို့သူကဒီလိုဖတ်ချက်ထားတယ်ဒီတော့ဦးဇင်းတို့စာပေရှိကအရာဝါရနှစ်ခုရှိခဲ့ရင်နောက်ထပ်ပြီးဝါရဖော်ပြတဲ့ဝါရကိုအနှစ်သာရအပြင်မှတ်သားရပါတယ်ခုကေစီဝါရနဲ့အပရိဝါရနှစ်ခုရှိတဲ့အ ਨੇ ကကေစီဝါရကိုအရင်ဖော်ပြတယ်သူမကြိုက်ဘူးအပရိဝါရကိုနောက်ထပ်ပြီးဖော်ပြတယ်သူသိတယ်နောက်ထပ်ဖော်ပြတဲ့အပရိဝါဒကိုဥဒ္ဓနုကအသည့်အနှစ်သာရအပြင်မှတ်သားရဒါကသာပိစိကံနော်အဲ့ဒီစိကံအရသူကဆက်ပြီးတော့နည်းနည်းလေးထောက်ခံပြီးဖွင့်ထားတယ်ဘယ်လိုဖွင့်လဲ
Nandani Vandena Hirubaru Badami Udyada Vyadosa Manadigrondada Nogamena Bhavanaya Bala Bada Kali Nana Dadika Udada Bhava Badiya Kanada Udya Vya Ubad Handidi Nandani Vandena Mandali as one of the Kunaga Sakura with him, my dear Nandia Nibu, Nandi Visova. So Nandi Visova, Nandia Ligan is up with the city that's too late. I look too late of Mandile. Nandani Vandena, Nandali as one of the Kunaga. Yoga Masina, the Udu Jump City. Kalanda Kuru Masini that is not the Udu Kuru. So the Udu Jump City. Linga Chosen Sari, Yogia Lidia, a Saint Danibu, Nandi Visova. ကလန္တကုန်အတွင်းမှာရှိတဲ့ဩဇာဟာအာရသဩဇာရဲ့အဘိဓမ္မကိုရရင်နောက်ထပ်ကလန္တအတ္တိကိုထပ်ပြီးဖြစ်တဲ့အစဉ်တန်းလေးနော်အဲ့ဒီအစဉ်တန်းလေးတွေကတန်တတိပိစုံပါလို့ခေါ်တယ်။နန္ဒနီဝန္ဒေနာနန္ဒနီပိစုံပိုင်းအဆောင်ဖြင့်ဥပါရူပါဓမေယုတ်တရားနန္ဒရတော့ကိုဥရားတော်စာပြမှုဥရားအဖြင့်၎င်းဝေယတော်စာပြမှုဝေယအဖြင့်၎င်းမနတိကရဝန္တသနှလုံးသွင်းရှုပါယနေတဲ့ယောဂဝဇ္ဇရာပုဂ္